ကျွန်တော်တို့ဒီ video မှာတော့ transform လုပ်တာလေးကိုကျွန်တော်တို့ဆက်ပြီးလေ့လာပါမယ်အဲ့တော့ဒါလေးပြီးတော့ကျွန်တော်တို့ exercise လေးလုပ်အောင်နော်အဲ့တော့ကျွန်တော်တို့အခုဒီ exercise မလုပ်ရသေးပါဘူးဆိုတော့ကျွန်တော် transform လုပ်တာကကျွန်တော်တို့ပုံတွေကိုပေါ့ကိုလိုစလိုချုံချဲလုပ်ဖို့အတွက်ပြီးလို့ရှိရင်ပုံတွေလိုစလိုလှည့်မယ်တို့ဘာလို့ညာတို့ပေါ့နော်အဲ့လိုမျိုးလုပ်မယ်ဆိုရင်ကျွန်တော်တို့အဲ့ဒါကို transform လို့ခေါ်ပါတယ်transform လုပ်လိုက်လို့ရှိရင်ပုံကိုကျွန်တော်တို့ကလိုစလိုလှည့်လို့ရတယ်ပြီးလို့ရှိရင်ကိုလိုတို့ site ကိုချုံချဲတွေပါတယ်လုပ်လို့ရတယ်ပြင်လို့ရတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ send ဖို့အတွက် Photoshop ဖွင့်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဓာတ်ပုံလောက်ဖွင့်လိုက်ပါမယ်အဲ့တော့ဒီထဲကိုသွားမယ်ဒီထဲကကျွန်တော်ပုံဓာတ်ပုံဖွင့်လိုက်ပါမယ်အဲ့တော့ photo တွေကိုသွားမယ်ပြီးလို့ရှိရင် all paper တွေကနေပြီးတော့မှကျွန်တော်ပုံဓာတ်ပုံဖွင့်လိုက်ပါမယ်ရှေ့ဟာလေးလည်းမှတ်ထားပါနော်ရှေ့ဟာလေးကိုလည်းတေချာလေးမှတ်ပြီးတော့လေ့ကျင့်ပါရပြီဆိုမှနောက်သင်ခန်းစာတွေဆက်ပြီးတော့လေ့လာပါနော်အဲ့တော့ကျွန်တော်ကဘာလို့လေ့ကျင့်ခန်းတွေမလုပ်ဖ ೇನೆ တောက်ချောက်ကြီးပြောသွားတာလဲဆိုတော့ကျွန်တော်အဲ့ဒါကတကယ်တမ်းပုံလေးပြင်ဆင်တိဖြတ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်လုံးဝလိုအပ်လို့ပါနော်ရှေ့မှာပြောခဲ့တဲ့ color နဲ့ပတ်သက်တာကြီးလည်းကျွန်တော်တို့မှတ်ထားပါဒီ adjustment တွေကပေါ့နော် image adjustment တွေကဒါလေးတွေသိထားပါလေ့ကျင့်ခန်းလုပ်မယ်ဆိုရင်ဒါလေးတွေစပြီးတော့သုံးရတော့မှာပါနော်Okay ကျွန်တော်ဒါလေးကိုကျွန်တော် layer တစ်ခုပွားလိုက်မယ်နော် control G နဲ့ layer တစ်ခုပွားလိုက်မယ် background တော့လုံးမဖြုတ်တော့ပါဘူးကျွန်တော် layer ပွားပြီးတော့အလုပ်လုပ်မှာဆိုတော့လေအဲ့တော့ကျွန်တော်တို့ကဒီပုံချုံချဲ့ပေါ့နော်ဒီပုံလေးကိုသေးအောင်လုပ်ချင်တာတို့ပြီးရင်ပုံလိုတို့လှည့်ချင်တာတို့ပါလို့ပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါကို transform လုပ်တယ်လို့ခေါ်ပါတယ်ဘယ်ထဲကနေသွားလို့ရလဲဆိုတော့ edit ထဲကနေပြီးတော့မှကျွန်တော်တို့အဲ့မှာ transform ဆိုတာရှိပါတယ် free transform ပေါ့နော်ဒီ transform ထဲကနေပြီးတော့မှတခြားလုပ်လို့ရတာတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်ဒါလေးကို shortcut နဲ့ပြပေးပါမယ် control T ကိုနှိပ်ပါ control T ဆိုလို့ရှိရင်အားလုံးသိပြီးသားဖြစ်မှာပါပုံလေးရဲ့တောက်မှာ set လေးတွေပေါ်လာလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ကလိုသလိုချုံချဲလုပ်လို့ရပါပြီဒီပုံရဲ့ site ကိုမပြတ်ဘဲကျွန်တော်တို့ချုံချဲလုပ်ချင်တယ်ဆိုရင် keyboard ကနေ shift ကိုဖိထားပါပြီး down ကနေဆွဲချုပ်ပါဒါဆိုရင်ဒီပုံရဲ့အရွယ်အစားမပြတ်ပါဘူး shift မဖိလို့ရှိရင်ကျွန်တော်တို့ပုံကြီးကဒီလိုမျိုးလိုသလိုဆွဲလိုက်တဲ့အခါမှာပုံကြီးကပြပြကြီးဖြစ်သွားပြီးတော့ပုံရဲ့ချိုးစားပြတ်သွားနိုင်တယ်ပေါ့နော်အဲ့တော့ keyboard ကနေ shift ဖိပြီးတော့ဆွဲချုပ်ပါပြီးကိုလိုသလိုရွှေ့ပေါ့နော်ပြီးလို့ရှိရင်ကြိုက်ပြီဆိုရင် enter ခေါက်လိုက်ပါဒါလေးပါပဲပြီးရင်ကျွန်တော်တို့ control D ထပ်နေမယ်ပြန်ချဲခြင်းလဲ shift ပြီး down နေဆွဲချဲပါနော်ပြီးနောက်တစ်ခုလုံးဘာလုပ်လို့ရလဲဆိုတော့ဒီလို transform ဖြစ်နေတဲ့ချိန်မှာသူ့ပေါ်ကိုကျွန်တော် right click ထောက်မယ်အဲ့မှာကျွန်တော်တို့ free transform ပေါ့နော် free transform ကကျွန်တော်တို့ control D နှိပ်တာနဲ့အတူတူပါပဲအဲ့တော့ဒါကမသုံးပါဘူးသုံးလဲဘာမှထူးခြားမှုတော့တိတ်မရှိပါဘူးပြီးနောက်တစ်ခုက scale ပေါ့နော် scale ဆိုတာလဲပုံချုံချက်လုပ်တဲ့အခါမှာသုံးပါတယ်ဒါက control D နှိပ်တာမှာဒီ setting တွေပေါ်တာပေါ့နော်အဲ့တော့ free transform နဲ့ scale နှိပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာမှထူးခြားမှုမရှိတဲ့အတွက်ဒီနှစ်ခုကမသုံးလဲရပါတယ်ဟုတ်ပြီနော်ပြီးရင် rotate ဆိုတာပုံလှည့်တာပါအဲ့တော့ rotate ကိုကျွန်တော် right click ထောက်ပြီးတော့ rotate ကိုမှတ်နှိပ်ဖဲလဲရပါတယ်ပုံရဲ့ဒီ down နားလေးတွေမှာကျွန်တော်တို့ pointer ထားလိုက်ရင်ဒီမှာမြားကောင်လေးတွေပေါ်လာပြီပေါ့နော်ဒါဆိုကိုလိုလိုလှည့်လို့ရပါတယ်အဲ့တော့ right click ထောက်ပြီးတော့ rotate နှိပ်လိုက်ရင်တော့ pointer ကပတ်ပတ်လေဘယ်နေရာမှာထားမြားကောင်လေးတွေပေါ်နေမှာပါအဲ့ဒါဆိုရင်ကိုလိုလိုလှည့်လို့ရတယ်ပေါ့နော်အဲ့တော့ right click ထောက်မှ right click ထောက် rotate နှိပ်မှလှည့်လို့ရတာမျိုးမဟုတ်ပါဘူး control D နှိပ်ပြီးတော့ဒီတောက်မှာ pointer ထားလိုက်လို့ရှိရင်လည်းပုံလှည့်လို့ရတယ်အနေထားဖြစ်သွားမှာပါပြီးနောက်တစ်ခု right click ထောက်ပြီးတော့ screw ပေါ့နော် screw ဆိုတော့ပုံရဲ့ဒီ down လေးရနေပြီးတော့မှအညီချုံချဲလုပ်ချင်တဲ့အခါမှာသုံးပါတယ်အဲ့တော့တိန်းဆောင်းနေလို့လည်းပြောမှာပေါ့နော်အဲ့တော့ကျွန်တော် right click ထောက်ပြီးတော့ screw ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီတောက်ကနေဆွဲပြီးတော့ဒီဘက်ကိုဆွဲကြည့်လိုက်မယ်ဆိုတော့သူကအညီပဲထွက်တယ်ဒီလားအောက်ကိုဆွဲချင်ရင်လည်းကျွန်တော်တို့အညီပဲထွက်မှာပါအပေါ်တင်မယ်ဆိုလို့ရှိရင်လည်းအညီပဲသွားမှာပါဟုတ်ပြီနော်ဒါဆိုအနားလေးဘက်ကနေကိုလိုသလိုအညီဆွဲပြီးတော့ကျွန်တော်တို့ခြုံချဲလိုသလိုတိန်းဆောင်လို့ရပါတယ်ပြီးနောက်တစ်ခု right click ထောက်ပြီးတော့ dissolve ပေါ့နော် dissolve ကကြတော့အညီမထွက်ဘူးသူကအနားလေးဘက်ကနေပြီးတော့မှကိုလိုသလိုခြုံချဲလို့ရပါတယ်ဒီကောင်ကအညီထွက်တယ်ဒီကောင်တော့အညီမထွက်ပါဘူးကိုလိုသလိုထားပေးရမှာပါအဲ့တော့ dissolve လုပ်ကြည့်မယ်အဲ့တော့ပုံဒီမှာတက်လာဒီလောက်ထိဆွဲလို့ရတယ်ဆောနာက right click ထောက်လိုက်လို့ screw ကကြတော့ဒီလောက်ထိဆွဲလို့မရဘူး dissolve ကကြတော့ဆွဲလို့ရတယ်နော်တွေ့လားနော်ဒီလိုတွေတွားလို့ရပါတယ်ကြိုက်ပြီဆိုရင် enter ခေါက်လိုက်ပါနော်ကျွန်တော် right click ပြန်ထောက်မယ်ပြီးရင် perspective ပေါ့ perspective ကပုံတစ်ပုံအနီးအဝေးပုံစံမျိုးပြောင်းချင်တဲ့အခါမှာသုံးတယ်ပေါ့နော်အနီးအဝေးပုံစံမျိုးကျွန်တော်တို့ပုံချုံချဲလုပ်ချင်တဲ့အခါမှာသုံးပါတယ်အဲ့တော့ကျွန်တော်တစ်ချက်ပြပေးမယ် control Z ပြန်နှိပ်လိုက်မယ်နော်ပုံမှန်တိုင်းပြန်ရသွားအောင် control D နှိပ်မယ်ပြီးရင် right click ထောက်ပြီးတော့အဲ့မှာ perspective ဆိုတာလေးကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီးတော့တောင်းအနေဆွဲပြီးတော့ချုပ်ကြည့်မယ်သူလည်းအညီပဲကြုံသွားတာပေါ့နော်ကြုံသွားပြီပုံကဟိုအဝေးပုံစံမျိုးဖြစ်သွားပြီအဲ့တော့ချဲ့မယ်ဆိုရင်ပုံကနီးနီးကက်ကတကူကဓာတ်ပုံဆွဲထားတဲ့ပုံစံမျိုးကျွန်တော်တို့ခန်းစားရမှာပါโอเคเนาะဒါလေးတွေလိုအပ်မှသုံးပါကျွန်တော်တို့အဲ့ဒါတွေတော့တိတ်မသုံးပြဘူးဗျ dissolve တို့ screw တို့ကတော့သုံးပြတယ်ကျွန်တော်တို့ဥမာ4000ပုံစံကို down လေးတွေညီညာလေးဆွဲချုပ်နေတဲ့အခါမျိုးဆိုရင်တော့ screw တို့ dissolve တို့သုံးတယ်ပေါ့နော်ပြီးရင် password တွေလည်းတစ်ခါကျသုံးပါတယ်rotate တို့ဘာလို့တော့မသုံးလဲရ escapeပြီးရင် free transform ဒါတွေကမသုံးလဲရပါတယ်เนาะ
ပြီးနောက်တစ်ခုက web ပေါ့နော် web ကကျတော့ပုံတစ်ခုလုံးကိုစိတ်ကြိုက်ပေါ့နော်ကျွန်တော်တို့ဟိုချုံချဲလှုပ်ချင်တာတို့နေရာတွေရွှေ့ချင်တာတို့ဆိုရင်ကျွန်တော်တို့ဆွမ်းနာက web ဆိုတာလေးသုံးပါတယ်ဥပမာပေါ့ကျွန်တော်တို့ကဟိုပုံတစ်ပုံမှာဒီပုံတစ်ပုံမှာရှိတဲ့လူပုံမှာပေါ့နော်လူပုံမှာကျွန်တော်လူပုံရဲ့လက်မှာကျွန်တော်တို့ကတက်တူးပုံစံမျိုးလေးကတ်ချင်တယ်အဲ့တက်တူးပုံစံ4000မျိုး4000ပုံစံကြီးဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကအဲ့လက်မှာကိုလိုလိုအဲ့4000ပုံစံကိုအချိုးလေးကိုလိုလိုပြင်ပြီးတော့လက်ပေါ်မှာကွက်တီလေးကြောင်လှုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလို့သုံးရလဲဆို web စာလေးသုံးပေးရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ control D နှိပ်ပြီးတော့ right click ထောက်ပြီးတော့ web စာလေးနှိပ်လိုက်ရင်ပုံမှာဒီလိုမျိုးလေးတွေပေါ်လာပြီပေါ့နော်ဒါဆိုကိုကြိုက်တဲ့နေရာကနေကျွန်တော်ဆွဲရွှေ့လို့ရတယ်ကိုလိုစလိုပေါ့နော်ကိုလိုစလိုလုပ်လို့ရပါတယ်ဒီလိုမျိုးပေါ့ဒါတော့ကိုချိန်ကြီးရမှာပါပြီးဒီအတန်လေးတွေကနေပြီးတော့မှလည်းပုံဆွဲကြုံတာတို့ဆွဲတင်တာတို့ဒီလိုမျိုးတွေကျွန်တော်လုပ်လို့ရပါတယ်ဆွဲကားတာတို့ပေါ့နော်လုပ်လို့ရပါတယ်ဒါတွေလည်းဆွဲပြီးချဲလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ web play သုံးပါပါဒီကောင်ကကျတော့ဟိုကျွန်တော်တို့အခုမှစသုံးတာဆိုလို့ရှိရင်ပုံစံကြီးချိုးပြတ်သွားနိုင်တယ်ပေါ့နော်ပုံတစ်ပုံရဲ့ပုံစံကြီးပြတ်သွားနိုင်ပါတယ်အဲ့တော့ဒါလေးသုံးမယ်ဆိုရင်တေချာလေးသုံးစီချင်ပါတယ်ဒီကောင်ကဖြည်းဖြည်းချင်းလောက်ရတဲ့ setting ပေါ့နော်โอเคဒါလေးရှိမယ်ပြီးလို့ရှိရင်ကျွန်တော်တို့ rotate 180 degree တို့ rotate 90 degree CW တို့ rotate 90 degree CCW တို့ကကျွန်တော်ရှေ့မှာပြောခဲ့ပြီးသားပါပြီဒါကပုံလှည့်ခြင်းတဲ့အခါမှာသုံးပါတယ် image rotation ထဲမှာဒီဟာတွေရှိပါတယ်ဒါတွေနှိပ်ပြီးတော့ပုံကိုဘယ်ညာလှည့်လို့ရပါတယ်ဘယ်ညာလှည့်တာမဟုတ်ဘူးပေါ့နော်ပတ်လေးဒီလိုမျိုးပုံတွေကိုလှည့်လို့ရပါတယ်ပြီး right click ထောက်ပြီးတော့ flip horizontal ကကျတော့အပေါ်နဲ့အောက်နဲ့အပေါ်အောက်လှန်တာပေါ့နော်အပေါ်အောက်လှန်ခြင်းတဲ့အခါမှာကျွန်တော်တို့သုံးပါတယ်sorry flip horizontal ကကျတော့ဘယ်ညာလှည့်တာပေါ့နော်ဘယ်ညာကျွန်တော်တို့ဟိုလှုပ်ချင်တဲ့အခါဘယ်ညာပြောင်းနေတဲ့အခါမှာဘယ်ညာလှန်နေတဲ့အခါမှာသုံးပါတယ် flip horizontal เนาะအဲ့တော့အခုအပင်ကကျွန်တော်ဒီဘက်မှာเนาะကျွန်တော် flip horizontal လုပ်ပြမယ်အပင်ကညာဘက်ရောက်သွားပါပြီဆိုတော့အပင်ကဘက်မှာเนาะဒီလိုမျိုးပုံဘယ်ညာလှန်နေတဲ့အခါမှာသုံးတယ်ပြီး right click ထောက်ပြီးတော့ flip particle ကကျတော့အပေါ်အောက်လှန်နေတဲ့အခါမှာသုံးပါတယ်အခုနေရအပေါ်မှာเนาะ flip particle လုပ်လိုက်ရင်နေရအောက်ကျသွားမှာပါဟုတ်ပြီเนาะဒါလေးကိုလည်းကိုလိုလိုသုံးလို့ရပါတယ်အဲ့ကျွန်တော်ပုံမှန်တိုင်းပြန်ထားလိုက်မယ် flip particleဟုတ်ပြီเนาะတခါကျပုံနဲ့ကျွန်တော်ဘယ်ညာလန်ပေးရတာထောက်အောင်လန်ပေးရတာမျိုးတွေဆိုရင်ကျွန်တော် right click ထောက်ပြီးတော့ flip horizontal နဲ့ flip particle ကျွန်တော်တို့ဒါတွေသုံးရမှာပါဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့ပုံတစ်ပုံချုံချဲလုပ်လို့ရဖို့အတွက် control D နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ setting လေးတွေမှတ်တာပါဒါလေးကအရေးကြီးပါတယ်เนาะအဲ့တော့အဲ့ဒီက free transform scale rotate တွေကတော့မသုံး screw dissolve ပြီး perspective web သုံးမယ်ပြီးရင်ဒီ setting တွေကအပေါ်မှာရှိတာဆိုတော့အပေါ်ကနေသွားလဲရပါတယ်ပြီးရင် flip horizontal နဲ့ flip particle ဒါတွေသုံးပါပါဟုတ်ပြီเนาะအဲ့တော့ကျွန်တော်စာလေးတစ်ချက်ပြန်ကြည့်အောင်အဲ့တော့ဒီမှာတော့စာတွေမှာနေပြီအဲ့တော့ transform ပုံတစ်ပုံကိုခြုံချဲလုပ်မယ်လို့ဒီလိုတိန်းဆောင်ခြင်းနဲ့လှည့်မယ်ဆိုလို့ရှိရင် transform လုပ်တယ်လို့ခေါ်တယ်ပေါ့နော်ပြီးအဲ့ဒါကိုဘယ်ကသွားလဲဆို active transform နဲ့သွားမယ် keyboard ကနေဆို control D ပါ transform ဖြစ်နေတဲ့အချိန်မှာဒီ transform ပုံပေါ် right click ထောက်ပြီးတော့ဒီ setting တွေကသွားပြီးတော့ကိုလိုလိုလုပ်လို့ရတယ်ပေါ့နော် scale ဆိုတာအရွယ်စားပြောင်းတာ rotate ကလှည့်တာ screw ကအနားတစ်ဖက်ကိုအညီတိန်းဆောင်တာ dissolve အနားလေးဘက်စလုံးလိုလိုတိန်းဆောင်တာပေါ့နော်ဒီကောင်လေးအနား၄ဘက်လုံးဖြစ်မှာเนาะအနား၄ဘက်ကနေကျွန်တော်တို့ကိုလိုလိုချုပ်ချက်လုပ်လို့ရတယ်ဆိုတော့လေတိမ်ဆောင်တာပေါ့နော် perspective ကကြတော့ပုံတစ်ပုံကိုကျွန်တော်တို့အနီးရကြည့်တဲ့ပုံစံမျိုးအဝေးရကြည့်တဲ့ပုံစံမျိုးဟိုပုံချုံချက်ပေါ့နော်လိုလိုချိန်နေတဲ့အခါမှာကျွန်တော်တို့ perspective ကိုသုံးပါတယ် web ကကြတော့ပုံတစ်ပုံလုံးချုံချက်လုပ်တာတော့ဟုတ်တယ်ပြီးရင်ကိုလိုချင်တဲ့ပုံရဲ့ဘယ်နေရာမဆိုပေါ့နော်ကိုလိုချင်လို့ပုံဆွဲချဲတာဆွဲကားတာတို့ရွှေ့တာတို့အဲ့လိုမျိုးတွေလုပ်ချင်တဲ့အခါမှာ web စာလေးသုံးပါတယ်ဒီ web ကတော့ပုံတစ်ခုလုံးကိုအရွယ်စွာပြတ်သွားစေနိုင်တယ်ပေါ့နော်တေချာမသုံးလို့ရှိရင်ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ဒီ setting လေးတွေကိုစမ်းကြည့်ပါအရေးကြီးပါတယ်အဲ့တော့မရတာရှိလဲပြောပါနော်အဲ့တော့ဒါလေးကိုစမ်းကြည့်ပါအဆင်ပြေကြပါသည်ခင်ဗျာ